อาลุงเมมิงลาชิโดนิบาลุพระရှင်ที่ตนอาลุงกูกำจีเปวาเสกเนปุโซเมมิสาติอารอดีกเนดีปัตถมาตอกจานิဖြစ်ပါတယ်จุลัยลาตั่วปัตถมาตอกจานิဖြစ်ดีด้วยจองพระရှင်ที่ตนดูลูดาลูดิอาลุงปิゅขะดอปิติปิุณีดอปิติ อาลุงกูที่ขึ้นหลุดดอมูบามีจองขึ้นหลุดจินตองขันเนี่ยก็ตองขันจินกูปิ่วแม้กบาดูกบาดาอายุแดนสีดอละกองยามาปีดูปีดาอายุแดนสีดอละกองตุโรสินอายุแดนสีดอละกองอาลุงอายุแดนสีปิ่วแค่ดอปิดดีปิ่วหนีดอปิดดี ด้วยเพียงขึ้นลงเชิงกูต้องขันจริงเนี่ยจะเสด็จมาเป็นพระมหาเต้าจันทร์ในพิธีพระเจ้าจันทร์เราอาลุงไม่มีรู้เยอะเพียงมีอาจเป็นตัวละก้าวกบาดูกบาดามีอาเยอะเพียงมีอาจเป็นตัวละก้าวยามาพิธีพิธามีอารู้เยอะเพียงมาจูรุงเกิดตัวเพียงมีอาตัวละก้าวตุโรสินยอดแดงยอดแดง ပြစ်မှာမိခဲ့တော့ကြောက်ရွံ့ခဲ့တော့ပြစ်များအတွက်တော့လကောင်းဒီကနေ့မှာတနေ့လုံးပေါ့လေမိမိတို့ရဲ့ပြစ်များအတွက်နောင်တဆွဲယူပြီးတဲ့နောက်အဖြစ်ခွင့်လုံးခြင်းကိုတောင်းခံပြီးတဲ့နောက်ပြစ်ဒဏ်ဆပ်ဖြေတဲ့အနေနဲ့ချိုးချံဝါရှောင်းဆုတောင်းခြင်းအသားရှောင်းခြင်းဒီကဲ့သို့ပြစ်ဒဏ်ဆပ်ဖြေခြင်းကို ပြုလုပ်ခြင်းအပြင်နော်ပိုး၍ကဘာကြီးတန့်လာမှာဖြစ်တယ်ကျေးဇူးတော်ပိုးပြီးတော့နောက်လမ်းကြောင်းပွင့်သွားပြီးတဲ့နောက်တောင်းပေါ်ဆုကျေးဇူးတော်တွေဆီဆင်းဖို့လွယ်ကူလိမ့်မှာဖြစ်တယ်ဒီအတွက်ကြောင့်ပြည်တော်ဆက်ဖြစ်ခြင်းမှုကိုတယောက်ပြင်အားလုံးလုံနိုင်ကြဖို့အတွက်ဆုတောင်းကြပါဟင်နရီဦး เฮนรี่โซญุนอูมวยเนี่ยด้วยพระยาทะคินอาเจซูตื่นขึ้นในอดุเสร็จแล้วอยู่เจซูรอมยาชาชิบามีจองต้องขันบาเดต้องขันไปแต่ตัวมีขินเนี่ยมีตาสุยาอาเลยเป็นเราเฮนรี่อูญุนอูด้วยต้องขันทาไปจริงဖြစ်ပါတယ်เอสซาวรี SRE Marie Winnie W.J.
Michael E. Winnie Natu Melio Jin Sutong Bia Melio Jin Kane Jaya Do Winnie Mia Kwelung Dum Jadum Mia Alum Winnie Mia Piashin Shi Menarogu Pumio Quen Yazibu Misatiaro Puzo Pitong Kamde Kwelung Du Man Luis Chow Nen Pi Winnie Dre The Me Emia Moma Misatiaro Puzo ต้องคันเปิบทาบาเรลุนอกจากกวนลนตอดอ6หมู่มาเดวิอุ เตียวสีทาจินดอยีเวเจตีติโกเลทาชิปูโซบุเพ่ขอบาเรดูမျိုးပေါင်းတို့လက်ခုတ်တီးကြတော့ဖျားသခင်အားကျေလောင်တော်တခြင်းသာနဲ့ရှင်လန်းစွာဩဘာပေးကြတော့မိတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်များ၌အာမင် เยซูคริสต์တော်သခင်ယေရှုတော်ဖျားရှင်ဤမြင့်တာတော်နှင့်တန်ရှင်တော်ဝိညာဉ်တော်ဖျားဤမိတ္တဟာယတို့သည်တင်တော်အားလုံးနှင့်ရှိပါစေ။ဘုရားယေဝိနေလည်းရှိပါစေ။ဆက်လက်ပြီးတော့လည်းပဲဘိရှော့ဖဲလစ်ဆေလာကုတဲ့ခါကြအများဆုံးပြောက်ကင်းဖို့အတွက်ကလေးရဘိရှော့ဖဲလစ်ဆေလာကုတဲ့နော်တဲ့ကျမ်းမာရေးအများဆုံးပြန်ကောင်းလာအောင် ဖာအန်ဖာဒမာတီနုစ်မင်ရှိုဗီဂါဂျန်နရယ်ပေါ်လီဆရာတော်ဤလက်ထောက်ဖာဒမာတီနုမင်ရှိုလဲမြန်ဆုံးပြန်လဲကျမ်းမာလာဖို့အတွက်နဲ့ဆုတောင်းပေးဖို့ဖိတ်ခေါ်ပါတယ်ညီကိုမောင်နှမအပေါင်းတို့မွန်မြတ်တော်မစ္စာပူဇော်ခြင်း၌ထိုက်တန်စွာပါဝင်ကျင်းပနိုင်ကြရန်ကျွန်ုပ်တို့၏ပြည့်များကိုစစ်ဆေး၍ဝန်ခံကြစို့ ကျွန်တော်ဒီစေနှုတ်ခြင်းတို့ဖြင့်ဝိဒ္ဓယာပြုတ်ခြင်းတို့ဖြင့်၎င်းလွန်စွာဖြစ်ပြီးမြတ်အနန္တတကုရောရှင်ဖျားသခင်နှင့်တင်ကြီးကိုမောနမဘုရားကျွန်တော်ဝန်ခံပါသည်ကျွန်တော်ဖြစ်ကျွန်တော်ဖြစ်ကျွန်တော်ဖြစ်ပြီလောက်ဒုဖြစ်မုံမြတ်သောဆင်ကညာမာရိယာတရားယဟန္တာပေါင်းတို့ တင်ကြီးကိုမောနမဖောင်းတို့အားကျွန်ုပ်ဖို့ဖျားရှင်တန်ဆုတောင်းပေးကြပါကြောင်းကျွန်ုပ်တို့အနန္တတကုရောရှင်ဖျားသခင်သည်ကျွန်ုပ်တို့ကိုတနာတော်မူသည်ဖြင့်အပြစ်များကိုခွင့်လွတ်တော်မူ၍ထာဝရတည့်ချမ်းသာသူခေါ်ဆောင်တော်မူပါစေ။အာမင်။ဖျားသခင်တနာတော်မူပါ။ဖျားသခင်တနာတော်မူပါ။ခရစ်တုသခင်တနာတော်မူပါ။ ဖျားသခင်တနာတော်မူပါ။ဆုတောင်းကြဆိုအဖျားသခင်ကိုရောသည်တပြည့်တော်တို့ကိုသာသမီဖြစ်စေသောဂျေဇုတော်အားဖြင့်အလင်းဤသာသမီများဖြစ်လာရန်အလိုရှိတော်မူခဲ့သည်ဖြစ်၍တပြည့်တော်တို့သည်မှားယွင်းသောယူဝါဒအမှောင်တွင်ထဲသို့မကြောက်ရောက်ဘဲကိုရောတရားတော်များ၏ထွန်းလင်းသောရောင်ကြီးတော်အောက်၌သာအစဉ်လျှောက်လန်းနေထိုင်နိုင်ရန်မဆရာတော်မူပါမည်အကြောင်း သစ္စာတော်ဖျားဖြစ်တော်မူလျက်ကိုရောနှင့်တူတန်ရှင်းသောဝိညာဉ်တော်နှင့်တပေါင်းတစည်းသည်ကာလဆက်ဆက်အသက်ရှင်ဆိုးဆန်တော်မူသောကိုရောဤသားတော်တပြည့်တော်တို့၏သခင်ယေရှုခရစ်တော်ဖျားရှင်ကိုမှီပြု၍တောင်းလျှောက်ကြပါသည်ဗျာ။အာမင်။ ကဘာဝကျမ်းအခန်းကြီး23အငယ်1မှ4အငယ်1မှ8နှင့်69မှ69ဒီ
ซาราดีอัตติยะ29คุณนิดชีวิตโทมยาละอัตติจีโตคานันจีเฮบรอญุติหุโตกิรายะอาปะญุไนเตลิอิอับราฮัมดีเลซาราจอกญีตวงโกจุยชิงกาลาอิอับราฮัมดีมิมิยาอเตกองชีกะทายวย เทตเทตยูดารุอะงาดีตินุธรรมะเอเตอากานุဖြစ်ပါ၏ငါ၏မယားအတေကောင်ကိုမျက်ွယ်မြုပ်မိအကြောင်းတင်တို့တွင်တင်ញံကိုငါအားအခွင့်ပေးပါလောဟုဆို၏ထို့နောက်အာဘရာဒီမာယေမြို့ရှိမှာမပွေလ เลเบียนญีอตวินัยเมียสาราติญญายะลิโทอคาคานันจีเฮบรูอะยะผิดติโทเลเบียนเนญีอตวินโกอับราฮัมปันแท้โตติญญาผิดเสียชิงกาเฮตะญูดารุติโลชงสวาอัปเปนิ อับราฮัมดีโอ้ยอตัยเวจี้ยนละปีทอราพยาดีอายายาไนตุโกกองจีเปรอมุปีอับราฮัมดีมิมิไอ้นารุตรึงอตัยจี้ด้วยบานาซูลุตอตุโกขอเลยะตินดีงานในตอขณะอมโยตมีรุตรึงงัตตาโกงัตตาผู้เมียโกมวยอยู่เว ငါပြီးငါမျိုးသားချင်းတို့ထံသို့သွားရွေးငါသာဤစအဖို့မယားကိုယူရမည်ဟုတေးသက်ကိုငါပေါအောင်၌ထားပြီးမှကောင်းငင်မြေကြီးအရှင်သခင်ထောရဖျားကိုတိုင်တယ်၍ငါကျင်းစုချစ်စေခြင်းကလာပါမည်ဟုဆိုဤကျွန်ကလည်းမိမသည်ဤဤတို့ မလဲမလာလိုလျင်ကိုရောအတွက်လာတော့ပြီတို့ကိုရောဤသားကိုတဖန်ကျွန်တော်ခေါ်သွားရမည်လို့ငေးလေတော့အာဗရာဟံကထိုပြီတို့ငါသားကိုခေါ်ရမသွားနဲ့တတိပြုတော့ငါအဖိုင်အိမ်မလကောင်ငါမျိုးသားနေရာပြီမလကောင်ငါကိုခေါ်၍တင်းဤအမျိုးနွယ်အားဤပြီကိုငါပေးမည်ဟု ငါအားကြရတော်ပြည့်ပြည့်ကျေစွတော်မူသောကောင်းငင်ဘုရှင်ဖျားသခင်သာဝရဖျားသည်မိမိကောင်းငင်တမန်ကိုတင်းရှင်း၌ဆေလွတ်တော်မူသည်ဖြင့်တင်းသည်ထိုပြီမှငါသားကိုငါသားဖို့မယားကိုယူရလက်ပြီမိမသည်တင်းတဲ့တူမလိုက်လိုလျင်တင်းသည်ယခုငါပေးသောကျေစွခြင်းနှင့်ကင်းလို့စေ ငါသားကိုထိုပြီးတို့ခေါ်ရမသားနှင့်ဟုဆိုလေ။ထိုအခါတောင်ကြီးအတွင်း၌နေသောဣဇတ်သည်ပေရာလဟေရောလန်ဖြင့်ရှောက်လာသည်ဖြစ်၍ညဦးချိန်နှင့်ချင်းကျေလိုသောငါတော်ရသို့ထွက်သွား၍ ညောကြည့်လျင်ကလောမြားလာသည်ကိုမြင်လေ၏ရေဘက်ကားသည်လည်းညောကြည့်၏ဣဇက်ကိုမြင်သောအခါကလောအပေါ်မှဆင်းပြေးလျင်ကျွန်တော်တို့ဖို့ကြိုးစွခြင်းကတော်နိုင်လာသောထိုသူကအဘယ်သည်လို့ကြုံကိုမေးလေတော့ကျွန်ကထိုသူသည်ကျွန်ုပ်သခင်ဖြစ်ပါ၏ဟုပြောဆိုသောစကားကိုကြားလျင် ရေဘက်ကားသည်မျက်နှာဖုံးကိုယူ၍ဖုံးလေ၏ဂျွန်သည်လည်းမိမိပြုလေသမျှတို့ကိုဣဇက်အားကြားပြောပြီးမှဣဇက်သည်မိမိအမိစာရာ၏တဲသို့ရေဘက်ကားကိုဆောင်ယူ၍စုံဖက်လေ၏ရေဘက်ကားကိုချစ်နှင့်မြို့သည်ဖြင့်အမိတေသောအမှုနှင့်တက်တာချင်းတို့ရောက်လေ၏
ပြာသခင်ဤသူဘွားတော်ပြည်သည်ပြာမြာကျေးဇူးတင်ပါသည်ဆာလံတခြင်းအေကျူးခြင်းတန်ကြံတင်တို့သည်ကဘာအယယတို့သွားကြ၍ဝိနည်းယတရဝအပေါင်းတို့အားအေဝံဂေလိတရားတော်ကိုဟောပြောကြသောတင်တို့သည်ကဘာအယယတို့သွားကြ၍ဝိနည်းယတရဝအပေါင်းတို့အားအေဝံဂေလိတရားတော်ကိုဟောပြောကြသောလူမျိုးပေါင်းတို့ သာဝရဘုရားသခင်ကိုချီးမွမ်းထောက်ပံ့ပြုလို့လူပေါင်းတို့ကိုရောကိုချီးမွမ်းဂုဏ်ပြုကြလောတံပြန်တင်တို့ဒီကဘာအယယတို့သွားကြ၍ဝိနည်းယတရဝအပေါင်းတို့အာအေဂလိတရားတော်ကိုဟောပြောကြလောအကြောင်းမူကားကိုရောဤတနာကရုဏာတော်သည်ငါတို့အပေါ်နေကြီးမားလာ၏သာဝရဘုရားသခင်ဤတစ္ဆာတော်သည်လည်း အစင်သာဝရတည်တော်မူ၏သာဝရဘုရားသခင်အားချီးမွမ်းထောပနာပြုကြလောတံပြန်တင်တို့ဒီဘဝရဲ့သွားကြ၍ဝိနည်းယတရဝအပေါင်းတို့အာအေဂလိတရားတော်ကိုဟောပြောကြလောအာလေလုယာအာလေလုယာသခင်ယေရှုကတင်သည်ငါ့ကိုမြင်တော်ကြယုံကြည်သလိုမမြင်ရဘဲယုံကြည်တော်သူတို့သည် မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏။ပါဠိတော်များ။ပြာဒကင်သည်ကျွန်တော်နှင့်ရှိပါစေ။ကရိဝိနည်းလည်းရှိပါစေ။သမတူရေးသားသောကျမ်းတော်စကား ဘုရားသခင်ကိုယ်ရှာဘုန်းတော်ကိုယ်တော်ရှိပါစေ။သမတေဝခန္ဒီကိုယ်ခန်းငယ်ကိုယ်ကနေဆက်သုံးတိပတ်ကြပါမယ်။မတေဝကိုခေါ်တော်မူခြင်းသခင်ယေရှုသည်ထိုနေရာ၌ကြွားတော်မူစဉ်မတေဝမြင့်ရှိသောသူတယောက်သည်အခွန်ယုံတွင်ထိုင်နေသည်ကိုမြင်တော်မူလျှင် ငါနောက်သို့လိုက်တော်ဟုသူအာမိတ်တော်မူ၏သူသည်လည်းထ၍နောက်တော်သို့လိုက်လေ၏ကိုရောသည်အိမ်တွင်စပွဲ၌ထိုင်တော်မူစဉ်အခွန်ခံသူတို့နှင့်ပြည့်စုံသူတို့သည်လည်းလာကြ၍ကိုရောနှင့်တပည့်တော်တို့နှင့်တူထိုင်ကြ၏ဖာရိစီသားဆိုကြ၏ သူစကားကိုကိုယ်တော်ကြားတော်မူနေသူတို့အားမိတ်တော်မူသည်ကကြမ်းမာသောသူသည်ဆေးဆရာကိုမလိုအားဖြားနာသောသူတို့သာလျှင်လိုအပ်၏ယေပူဇော်ခြင်းကိုမဟုတ်ကရုဏာတနာခြင်းကိုငါနှင့်သက်တော်မူ၏ဟုသောကျမ်းစကားရဲ့လက်တိတ်ကိုသွားယူသင်ယူကြလောအကြောင်းမူကား ဖြောင့်မတော်သူကိုခေါ်ရန်မဟုတ်အပြည့်ရှိသောသူကိုခေါ်ရန်မာသီလာဤဟုမိတ်တော်မူ၏။ဤသည်ကယေရှုသခင်မူမြတ်သောဧဝံဂေလိတရားတော်ဖြစ်သည်။ဩဂရတသခင်ကရောရှင်အားချီးမွမ်းတော်မူတာရှိပါစေ။ကရောရှင်ရဲ့ပြောတဲ့စကားသည်တကယ်မှန်ကန်သောသူရဲ့ ရင်တွင်ပြစ်စကားဖြစ်သူတကယ်သူလှုပ်ဆောင်တဲ့ထားအလုံထားရှိသောစိတ်တာဖြစ်တယ်ဆေးဆရာဝန်ဒီနတ်စမတီဆေးဆရာသမားများတို့မြည်သည်မှာကြမ်းမာသောသူများအတွက်ထက်နေမကောင်းထိုင်မကောင်းသောသူများအတွက်ဖြစ်တယ်ကျွန်တော်တို့ဒီမှာစဉ်းစားထောက်ရှုတဲ့အခါမှာ နခုနှစ်ချက်ပေါ့လေကျွန်တော်တို့ကိုယ်လိုက်ကမကြမ်းမာသောတနည်းတပေါ်အားဖြင့်မကြမ်းမမာသောသူများဖြစ်နေကြပါအဲ့ဒါကိုကျွန်တော်တို့ဝန်ခံကြရမှာဖြစ်တယ်မကြမ်းမမာဘူးဆိုတဲ့နေရာမှာကတော့ရုပ်ပန်းဆိုင်ရာထက်ကျွန်တော်တို့ဝိညာဉ်ပန်းဆိုင်ရာနဲ့စိတ်ပန်းဆိုင်ရာတွေပေါ့လေ ကျမ်းမာခြင်းဟာပိုးပြရနောက်စိတ်ပိုင်းဆိုင်ရာမကျမ်းမာတာနဲ့ဝိညာဉ်ပိုင်းဆိုင်ရာမကျမ်းမာခြင်းသည်ရုပ်ပိုင်းဆိုင်ရာမကျမ်းမာခြင်းတဲ့ပိုးပြရနောက်
အရေးကြီးသလိုကုသရလေခက်အဲ့ဒီစိတ်ပန်းဆိုင်ရာကုသတဲ့နေရာမှာပိုအဆင့်မြင့်တယ်ပေါ့ရုပ်ပန်းဆိုင်ရာကုသခြင်းဒီထက်နောက်တစ်ဆင့်ပိုမြင့်တာကဝိညာဉ်ရေးပန်းဆိုင်ရာမကျမ်းမာတဲ့အခါကုသတဲ့လူကတော်ယုံတန်ယုံပြင့်ပြကျင်တယ်နော်တော်ယုံတန်ယုံမဟာဘူးအဲ့ဒါဖျားရှင်နဲ့သူ့ရဲ့အားရှိသောကိုယ်စလဲယဟန်များတွေအဲ့ဒီဝိညာဉ်ရေးဆိုင်ရာမကျန်းမာမှုများတွေကုသပြောက်ခြင်းစေသို့သောပထမတစ်ချက်ခုနကကျွန်တော်ပြောသည်ငါသည်မကျန်းမာဘူးဆိုတာကိုယ်ကိုဘယ်နေရာမှာမကျန်းမာတယ်လဲဒါကြောင့်ကိုယ်ရှင်ကိုစစ်ဆေးခြင်းဆိုတာမကြာခဏပြုတ်တင်တယ်လို့ကိုယ်မှလည်းပဲကိုယ့်ရဲ့အပြစ်တွေဒီနေ့တဲ့ပထမတော့ကြာနေဖြစ်ဒီခါကြတော့ဘယ်မှာရှိတယ်လဲဆိုတာစဉ်းစားပြီးထားပြီးတော့နောက်အပြစ်ခွင့်လို့ချင်းနေ့တိုင်းကိုကျွန်တော်ခဏခဏပေါ့နော်တောင်းခံတော့ဘူးလေလို့လေမနေ့မိုးလင်းတဲ့အချိန်မနေ့မိုးလင်းပြီးအခုကျွန်တော်တို့အိယာနေထားပြီးအိယာထားပြီးဆိုတဲ့ခါကျတော့လှုပ်ရှားလာစိတ်ပန်းဆိုင်ရာလှုပ်ရှားလာပြီနှုတ်ပန်းဆိုင်ရာလှုပ်ရှားလာပြီကိုထီလက်ရောက်ပန်းဆိုင်ရာလှုပ်ရှားလာပြီအဲ့ဒီချိန်ကမှာနော်အမျိုးမျိုးသောစုံစမ်းခြင်းတွေကြောင့်ကျွန်တော်တို့စိတ်ပန်းဆိုင်ရာပဲဖြစ်စေနှုတ်ပန်းဆိုင်ရာကိုထီလက်ရောက်ပန်းဆိုင်အဲ့ဒီနေရာမှာထိနေသိသိနေနေဖျားရှင်ရလိုတော့တိုင်းဖျားရှင်ရလိုတော့ဆိုတော့ဘာလဲလို့ရှိတယ်ဖျားရှင်ရလိုတော့ဆိုတော့ကောင်းတာကိုလုပ်တာကောင်းတာကိုလုပ်ခြင်းနဲ့ဖျားကိုအများကြီးဖြစ်မွန်ခြင်းဒါဖျားရဲ့လိုတော့တချို့လူတွေကမေးကြမှာကိုရောရဲ့လိုတော့တိုင်သက်ရှင်ပါလေကိုရောရဲ့လိုတော့ဒီပါလေနှစ်ခုကောင်းတာကိုလုပ်မယ်ကောင်းတာကိုပြောမယ်ကောင်းတဲ့ဘဝသက်တာကိုနေထိုင်ကောင်းခြင်းနောက်တစ်ခုကဖျားရဲ့လိုတော့ဆိုအများကြီးဖျားရှင်ကိုရှင်မွန်ထောပနာပြုဒုက္ခတွေ့သည်ဖြစ်စေမတွေ့သည်ဖြစ်စေဝန္တာဇယတွေ့သည်ဖြစ်စေမတွေ့သည်ဖြစ်စေဖျားရှင်ကိုရဲရန်ကျေးဇူးတင်တတ်ခြင်းဒါဖျားရဲ့ဖျားသခင်ကျွန်တော်ကိုပေးတယ်ဖျားသခင်ပြန်ယူသွားတယ်ဖျားသခင်ကိုကျေးဇူးတင်ပါ၏ဆိုတဲ့ယောဘပြောလို့ပေါ့လေနော်ဆရာမိမိကိုယ်ကိုကြားဒီနောက်တစ်ခုကဘာလဲဆိုတော့တယောက်စီကျမ်းမာပါတော့လေတယောက်စီအတွက်ကျေးဇူးတော်ဆင့်ဆင့်ရလမ်းကြောင်းပါရှိသောရှိရှိနဲ့ဆင်းဆင်းလာဖို့တွေ့ပွင့်တော့အဲအဆုလိုက်ဖွဲ့လိုက်လည်းပဲကြမ်းမှခြင်းဘုရားတပင်အဆုလိုက်ဖွဲ့လိုက်ဆိုတာမြန်မာပြည်သူပြည်သားမြန်မာပြည်ကြမ်းမှဖို့တွေ့မြန်မာပြည်သူပြည်သားအရောက်တန်းစီကြမ်းမှကဘာကြီးကြမ်းမှဖို့တွေ့ကဘာသူကဘာသားအရောက်တန်းစီကြမ်းမှဖို့အဲ့ဒါကိုကျွန်တော်တို့ဘယ်လိုကူညီပေးကြမလဲဘယ်လိုအသိတွေသတိတွေပြေးကြမလဲဆိုတဲ့အပိုင်းတွေအဲ့ဒါရှိပါဒီနေ့သခင်ဆုကပြောတယ်သခင်ဆုသည်အဲ့ဒီကျမ်းမာသောသူများအတွက်ထက်မကျမ်းမာသောသူများအတွက်သူအမြဲတမ်းအချိန်ပြေးတယ်လိုက်လဲရှာသခင်ဆုဒေသစာရီထွက်တွဲခါမှာဒေသနာတွေလိုက်လာပေါ်ကြတဲ့ခါမှာဘယ်သူတွေမကျမ်းမာဘူးလဲဘယ်ရောက်တာဖိတ်ခေါ်တယ်မနေ့ကတော့မှပဲနော်တက်ချစ်သေးတဲ့သူကသူ့ရဲ့မိတ်ဆွေတကယ်ရင်သူကသူ့စီကိုယူလာအာမငင်းနဲ့မင်းရဲ့ပြည့်ကိုပြန်လို့ပြီးဆိုပြတဲ့နောက်ကျမ်းမာခြင်းကိုပြန်လေးပေးသွားတာကိုကျွန်တော်တွေ့တာဒါချစ်ချင်းမေတ္တာရဲ့လက်တွေ့ဆန္ဒရာတစ်ခုဖြစ်တယ်ဒါကြောင့်ကျွန်တော်တို့မှာကျမ်းမာခြင်းလို့ရှိရင်သို့ဒီမဟုတ်ကြောင်းကျေးဇူးတော်များတောင်းသမျှရဖို့ကျေးဇူးတော်များရှော့ရှော့ရှူရှူကျွန်တော်တို့ကိုစိုက်စိုက်မြဲမြဲလေးရောက်ရှိဖို့အတွက်လမ်းကြောင်းရှင်းရမယ်လမ်းကြောင်းကြီးကပြည့်နေပိတ်ဆို့နေမယ်ဆိုလို့ရှိရင်ဘလောက်ပဲလောင်ချတုန်ချမရနိုင်ဘူးဆိုတဲ့သဘောတဘာဝအလေးကိုကျွန်တော်တို့စဉ်းစားပြည့်တယ်နော်ဒီနေ့ပထမတောက်ချာနေမှာအဲ့ဒါအရေးကြီးဆုံးသောသခင်ရှင်ဒုက္ခခံတာဘာကြောင့်လဲကာ
ားရင်မမှန်သိခံကြပါကြောင်းအဲ့ဒီယောဂါတွေဆေးကြောဖို့အတွက်အသွေးနဲ့ဆေးကြောဖို့အတွက်သုံးလောင်းသုံးလောင်းပြီးမဲ့လမ်းကြောင်းကြီးပိတ်နေဘယ်လိုရောက်မှာတော့ဆေးကြောပြီးမဲ့ဒီကျွန်တော်တို့ဒီကုဏရှင်ယေရှုမှာသွေးနဲ့ရှင်သွေးနဲ့ဆေးကြောမယ်ရင်နဲ့ဆေးကြောမယ်စသဖြင့်ဘယ်လိုပဲသွေးနဲ့ဆေးလုံးလောင်းချလောင်းချရင်နဲ့လောင်းချလောင်းချကျွန်တော်တို့စီကိုစီစဉ်လာမဲ့လမ်းကြောင်းကြီးပိတ်ဆို့နေမယ်ဆိုရင်အလဟတာဖြစ်မှာဒါကြောင့်တစ်ချက်ငါဒုတိယတစ်ချက်ကမေတ္တာတရားသည်ဖခင်ကျွန်တော်တို့ပုံမှန်ထားတယ်သူများပုံမှန်လည်းပဲကျွန်တော်မေတ္တာတရားဆိုတာထားထားမယ်ချစ်ကြပါဆိုတဲ့စကားရှိတယ် love on other side love ဘာဒီတင်လို့ကိုချစ်တဲ့ကဲတော့တင်လို့အချင်းချင်းချစ်ကြချစ်ကြပါဆိုတော့ဘယ်လိုချစ်ရမလဲ98နဲ့လား1500နဲ့လားဘာနဲ့လဲအာဂပိနဲ့လားဘာနဲ့နော်ချစ်ချင်းမေတ္တာချစ်ချင်းမေတ္တာဆိုတဲ့အထဲထဲမှာပေါင်းစည်းမှုအနည်းဆုံး3ခုရှိဘာလဲဆိုတော့ sympathy empathy charity လို့ခေါ်နော် sympathy ဆိုတာတနာခြင်းပါတယ်ချစ်ချင်းမေတ္တာကတနာခြင်းကိုပါempathy ဆိုတာကိုခြင်းစာခြင်းဆိုတာပါ charity ဆိုတာလက်တွေ့ကိုညီပံ့ပိုးခြင်းပါအဲ့ဒါချစ်ခြင်းမေတ္တာဆိုတာဘာလဲဆိုတာအဲ့ဒါ number 6 upside ဟောဟောပါမတွေ့ရတဲ့ဘာမှမသိဘူးလက်တွေ့ချစ်ခြင်းမေတ္တာရဲ့သဘောတဘာဝဒီ sympathy ဆိုတော့တနာခြင်း empathy ဆိုတဲ့ကိုခြင်းစာခြင်း charity ဆိုတဲ့ထိရောက်စွာကိုညီပံ့ပိုးခြင်းဒါမျိုးဖြစ်တဲ့ဆိုကိုကြီးပါဖို့ခြင်းဖြစ်တယ်။နောက်ဆုံးပြောချင်တာကတော့ကျွန်တော်တို့ဒီဂရုဏာရှင်ယေရှုကိုထုသရာကျင်ညိုတဲ့ယဟန္တာဖော့စတီနာယဟန္တာမှာဖော့စတီနာပြောမေတ္တာတရားအဲမှာ၃မျိုးပါတယ်ဖတ်စင်ပြောပရမတ္တမျိုးဒီပါလဲဆိုအာပိကူညီခြင်းအာပိစကားပြောနှစ်သိမ့်ဒီစကားလေးသွားပြောပြတာဒါမေတ္တာတရားကျွန်တော်တို့ဘုရားဖွားရေးတို့ကျွန်တော်တို့ပြစ်ထားတတ်တယ်အာနာကြီးတွေဖွားရေးတွေဘုရားစကားပြောဘာမှမသိသို့တော်လည်းပဲသူတို့တွေစကားပြောခြင်းသွားနားထောင်ပြီးသာမေတ္တာတရားပြတ်ခြင်းမဖြစ်တဲ့ကိုနဲ့ generation ကွာသည်ဖြစ်စီမကွာသည်ဖြစ်စီသူတို့ကိုတကယ်စိတ်ပါဝင်စားတကယ်ဆိုသူတို့ပြောတာလေးတွေနားထောင်ပေးမယ်အဲ့ဒီဘိုးကြီးဘွားကြီးတွေပြောတယ်အဲ့ဒါမေတ္တာတရားရဲ့အပိုင်းအစလေးတစ်ခုဒုတိယတစ်ခုကဘာလဲမေတ္တာတရားရဲ့နောက်တစ်ခုကအပိုင်းအစတစ်ခုကဘာဆုတောင်းပေးခြင်းမေတ္တာတရားနောက်တစ်ခုကပါလေ charity ဆိုတဲ့လူတန်းကူညီပါဝင်ခြင်းတွေဖြစ်ပါလေ။ဖျားရှင်အားလုံးကိုကောင်းကြီးပေးပါစေ Chin, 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 Chin,
ni aku monama apandu ananda dgoroshin phak mi ro phya di chano ne tin lo sakka do ipu so daga ya ko ji pyu swa lek khan do mu ba yan sut taung ja ba sya dake bono goro ko chin mo dobana pyu chin ga la ga viya ri ni tan chin lo tanana ro tuklo jo kan ja chin ga la ga groi le pyu sakka do pu so daga ya ko ဘုရားသခင်လက်ခံတော်မူပါစေ။ဩဘုရားသခင်ကိုရောသည်စကရမန်တူမင်္ဂလာမြတ်တို့၏အကျိုးကျေးဇူးတော်များကိုအံပွေသောနိလမ်းများဖြင့်ပေါ်လွင်ထင်ရှားစေတော်မူသည်နှင့်အညီတပြည့်တော်တို့သည်မုံမြတ်သောချင်းမွေရာရေတော်ပူဇော်ခြင်းဖြင့်ကိုရောရှင်အတွက်ထိုက်တန်သောဝုပြုကိုးကွယ်ခြင်းကိုပြုနိုင်ကြရန်မဆတ်တော်မူပါမည်အကြောင်း ပြေတော်တို့သည်ခင်ခရစ်တော်ဖျားရှင်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဗျာအာမင်ဖျားသခင်သည်သင်တို့နှင့်ရှိပါစေကိုရောယေရှုနှင့်ရှိပါစေဖျားသခင်အားအာယုံပြုကြလောအာယုံပြုလည်းရှိကြပါသည်ကျွန်တော်တို့ရှင်ဖျားသခင်အားယေရှုတင်ကြစို့ယေရှုတင်တဲ့တရားလာပြီသည်အိုရှင်မြတ်တန်ရှင်တော်မူသောဖာနန္ဒတကူတော်ရှင်သာဝရဖျား ကိုယ်ရှင်ကျေးဇူးတော်များကိုကာလဒေသမရွေဖို့ထုတ်ချင်းမွန်ချင်းသည်အမှန်ပင်ပြုထိုက်တော်မူဖြစ်ပေသည်တပြည့်တော်တို့ဖို့ကျေးဇူးတော်တိုးပွားရာကြောင်းလည်းဖြစ်ပေသည်အကြောင်းမူကားကိုယ်ရှင်သည်တပြည့်တော်တို့၏ချီးမွမ်းထောပနာပြုခြင်းကိုမလိုအပ်တော်လဲကိုယ်ရှင်အားတပြည့်တော်တို့ကျေးဇူးတင်ဆချင်းသည်ပင်လျှင်ကိုယ်ရှင်စုကျေးဇူးတော်ဖြစ်ပေသည် အကြောင်းမူကားတပြည့်တော်တို့ချီးမွမ်းသည်ချီးမွမ်းခြင်းသည်ကိုရောရှင်အားဘုန်းကုန်တော်တိုးပွားစေသည်မဟုတ်တပြည့်တော်တို့အတွက်ကျေးဇူးတော်တိုးပွားရာအကြောင်းသာလျှင်ဖြစ်ပေသည်တို့ဖြစ်၍ကောင်းကင်တရားတို့နှင့်မြေကြီးသောတို့သည်တရားတမန်ပေါင်းတို့နှင့်အတူတကွာကိုရောရှင်အားအစင်မပြချီးမွမ်းဩဘာပေးလျက်ကြွေးကြော်ကြသည်မှာတန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်ကိုကြွေးရွေးရှင်ဘုရားသခင်သည်တန်ရှင်တော်မူ၏
ตัชเชมุญญะหุตะญะโตอิมูลายินผิดต่อมุเปตออโอชินกุรอชินติเอกัมมันตันชินต่อมุเปอีโดภิเวอีปูโซตะกายะญะปอกุรอชินอิวิญญะรอญะกูมิวเนจะเซนตะเกตุตะเซนเสยฤตันชินเสยรอมุชินอาภิเอปูโซตะกายะญะติตะเปรอรุโพเยซูคริสต์ต่อทะคิงอะตารอเนตวยรอผิดลาเสยรอมุยันอะลุงา တပြေတော်တို့တောင်းလျှောက်ကြပါသည်ယေရှုခရစ်တော်သခင်သည်အနှံခြင်းခံရ၍မိမိအလိုတော်ရင်းအတိုင်းဒုက္ခဝေဒနာခံထမ်းတော်မူမူမိမုတ်ကိုယူတော်မူ၍ယေရှုတင်တော်မူပြေးလင်ဖဲ့တော်မူ၍မိမိတပြေတော်ကြီးတို့အားပေးလျက်မိတ်တော်မူသီကံသင်တို့အလုံးဤရာကိုယူ၍စားကြလော့ ဤဒီကသင်တို့ဖို့အနှံခံရမည်ငါဤခန္ဓာကိုယ်ဖြစ်သည်။ ini tu nya sa sa pin naw phla ro ko le yu ro mu ywe ta phan jesu tin naw mu pye lin mimi ti pye ro ji ro a phla ro ko pye le mait daw mu di ga tin lo a long i phla ro ko yu ywe taw ja lo i di ga pye mya ko chwe lo chin lo ha ti pye ro tin lo ne lu mya pho ton long khan ya mi thawara brain tin ne san ya nga i a twi ro phla phi ငါကိုအောင့်မေတ္တရာချင်းကအေမှုကိုပြုကြလော။
เนเนลาโตยุงจีอาอัจฉะปิติพุทธคินกุรอศีตะพันจรรมุติตะยอกุรอศีอะเตคันโนมุชิงโกติปิรโรจ้วยจ่อจายิกุรอศีชิเมนทัมยอดโมชิงโกไลติปิรโรวงคันจะบาติโตภิโอปาภยากริตโตทะคินอะเตคันโนมุชิงเนชิเมนทัมยอดโมชิงโนโกอ้อมิตริยาจาเล တပြည့်တော်တို့သည်အသက်ပြည့်သောမုတ်တော်နှင့်ကယ်တင်ရှင်ချမ်းသာပြည့်သောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်။ရှင်မြတ်မောက်တော်၌မူတော်ထမ်းဆောင်ခွင့်ကိုတပြည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်။ဖေတော်သခင်သားတော်နှင့်သွေးတော်ကိုပြင်ယူကြသောတပြည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဖျားအားဖြင့်တလုံးတော်၏ဖြစ်စေတော်မူပါမည်ကြောင်း ညွန့်တော်သနာတော်များခံကြပါသည်ဖျာအိုဖျာကဘာတော်လုံးရှိကိုရောဤသာသနာတော်ကိုသတိရတော်မူပါတပြည့်တော်တို့၏ပုတ်ယဟန်မင်းကြီးဖရန်စစ်အရှင်သူမြတ်တပြည့်တော်တို့၏ဆရာတော်ကြီးများခတ်သိန်းကုန်သောယဟန်တန်ဃာတော်တို့နှင့်အတူတကွဤသာသနာတော်ကြီးကိုချစ်ခြင်းမေတ္တာနှင့်ပြည့်ဝစေတော်မူပါ ရှင်မြတ်ထမြောက်မြည်ဟုမျော်လင့်လေတော်ရဘွားသူပြောင်းသွားနှင်ကြသောတပြည့်တော်တို့၏ညီကိုမောင်နှမများကိုသာမကဘုရောရှင်ကရုဏာတော်ကိုခံစားလျက်ကွယ်လွန်သွားကြကုန်သောသူအားလုံးကိုလည်းတရိယာတော်မူ၍ကိုရောရှင်မျက်နာတော်ကိုဖူးမြင်ကြရစေတော်မူပါဖျားရှင်မေတော်မူမြတ်သောကညာရှင်မာရိဟာနှင့်ခင်မုန်းတော်မူမြတ်သောတန်စုစေ တန်ရှင်ဂျိုးဆေမုံမြတ်တော်တမန်တော်ကြီးများနှင့်ကာလဆင်ဆယ်လိုတော်မြတ်ကိုလိုက်နာခဲ့ကြသောယဟန္တာသူတော်သူများအပေါင်းတို့နှင့်အတူတကွထာဝရတက်ရှင်ခြင်းချမ်းသာကိုအမွေခံထိုက်သူများဖြစ်ကြလေကိုရောရှင်ဖျားဤဘုန်းကုန်တော်ကိုချီးမွမ်းထောပနာပြုကြအံ့သောငါတပြည့်တော်တို့အားလုံးကိုဆောင်မတနာတော်မူပါကိုရောရှင်ဤသားတော် ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်အတူခရစ်တော်သခင်၌ဩနန္ဒတဂိုးတော်ရှင်ဖာကမိတော်ဖျားဂိုးတော်ရှင်သည်တန်ရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတော်ရီခတ်သိမ်းကုန်သောယုသေခြင်းနှင့်ဘုန်းကုန်တော်ပေါင်းကိုကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျားအာမင်သခင်ဆွေမိတ်တော်ကိုနာခံ၍ကိုရောရှင်သင်ကြားတော်မူသောပထနာတော်ကို ယေဝံစွာယုစွာကြစုကောင်းကင်ဘုံ၌ကင်းတော်မူသောတပြည့်တော်တို့၏ဖခရိုင်းနာမတော်ယုသလိမြတ်ရှင်ရှိပါစေသောခရိုင်းနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တည်ကဲ့သို့ညီကြီးပေါ်၌လည်းခရိုင်းတော်တော်သည်ပြည့်စုံပါစေသောနေ့စမပြလို့ရှာတော်ရာစာရုကိုတပြည့်တော်တို့အားယနေ့၌ပင်ပေးသနာတော်မူပါတပြည့်တော်တို့ကိုထိတ်ခိုက်ချွလွန်သောသူတို့အားတပြည့်တော်တို့ခွင့်လွှတ်ခဲ့သူ တပြည့်တော်တို့၏ပြည့်မြတ်ကိုလည်းခွင့်လွှတ်တော်မူပါ။နောက်ဆက်ခြင်းမူရနိုင်တပြည့်တော်တို့ကိုပါဝင်ခြင်းမရှိစေပါလျက်အကောင်းသမီးများနှင့်ကင်းလွတ်စေတော်မူပါ။အိုဖျားသခင်တပြည့်တော်တို့၏ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနှင့်ထာဝရသုခချမ်းသာကိုစောင့်မျှော်နေကြသောတပြည့်တော်တို့အား ယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပေးတော်မူပါတပြည့်တော်တို့ကိုသနာတော်မူသည့်ဖြင့်မကောင်းမှုဟုသမျှမှာကယ်တင်တော်မူပါအပြည့်ဒုစရိုက်မှာစင်ကင်းလို့စီပြီးဆင်းရဲဒုက္ခပေါင်းမှလည်းကာကွယ်တော်မူပါအကြောင်းမူကားရှင်နိုင်ငံတော်တကူအနုဘော်တော်ဘုန်းတော်ကုဏ္ဏကိုကဘာရှိပါရိယတိကာလဆက်ဆက်စူပိုင်တော်မူပါသည်ဖျားသင်တို့ဖို့ငြိမ်းချမ်းခြင်းကိုငါထားပေး၏ငါ၏ငြိမ်းချမ်းခြင်းကိုသင
င်းတပြည့်တော်တို့၏ပြည့်တူဆိုင်များကိုမှုထားတော်မူမူပဲကိုရောသာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တန်ဤသာသနာတော်ကိုငြိမ်းချမ်းသာရစေ၍စီလုံးညင်ညွတ်စေတော်မူပါကာလဆက်ဆက်သက်ရှင်ဆိုးပိုင်တော်ဆုဆန်တော်မူသောအိုရှင်ဖျားအာမင်ဖျားသခင်ငြိမ်းချမ်းခြင်းသည်သင်တို့နှင့်အစဉ်ရှိပါစေဘုရားဤဝိညာဉ်နှင့်လည်းရှိပါစေအချင်းချင်းငြိမ်းချမ်းခြင်းအမှတ်လက္ခဏာကိုကံလန်းရင်းနဲ့စိတ်ထဲကလည်းပဲအချင်းချင်းငြိမ်းချမ်းရင်အတွက်ဆုတောင်းပေးကြစို့ Peace be with you
Yaku yosado yezu krito kien taro ne tuiro gu pinyu du dibiro ru a taura te chanda gu piro mu ba shido loka piku. Shiram da tara piyai du ngero dibiro ru tanara mu ba. Loka piku shiram da tara piyai du ngero dibiro ru tanara mu ba. Loka piku shiram da tara piyai du ngero. Yesu Christo Pia Kuroshin Tharo Nen Tuiro Gu Pien Chinti Kuroshin Chinna Tanaro Muta Pien Tipiro Ru Po Pishin Ya Chauma Ho Pe Kaya Ne Winyin Chama Chanda Ya Chauma Chipa Zhe Shin Pia Tāvrā pāyī tō ngērā gu pūmyo jālo, lōkā pīgu chūtā mūtā āshīn gu pūmyo jālo, tō ngērā yī nyāsā pāyātā tō kā pēcīn kāyātā tūrūtī mēngālā shūjā gōngī. Bodhukhīn vyāt pīrā yī āmūhā tō kūrāshīn chāvāyā mūjī kāyū yāt pīrā mūtāyā mū. Vyāt pīkhīn vyātā mē shīrā mūgālī, vyā yī vīndī tāshīn sīnjā bālē mī. Sāyā pīn kūrāmyā pīn yū chīn. O Lunyan Temula Tho Yesu Shinya Kuro Di Piyasi Moma Tanshin Nimiya Tamula Tho Kuro Miya Sakraman Tunai Homan Zwa Shira Mujangu Yonchi Jin Shibai Yaha Yarupe Kuro Uchim Yanubai Kuro Le Shinoi Nalunai Pinko Kanyu Shimai Yakuma Muga Sakraman Tuyanai Kuro Gu Pinyu Yang Kwim Shide Di Pi Sayyāpīnākūrāgu pīnyu āndōngā jīzvādālu sāndāshīvādī. Kūrāgu chanoī nalūnāi tūmīyābīdhgēdū, kūrāgu pāngpēmīyānūjīnpīvādī. Kūrāgātāmātāpāng pīnyu kwekwa āndōngā kwekpīvādāmūbānītkīmīyābīyā. Āmen. Kṛtālkīnyā tārodī pīyādībīrā ātāvrātē chāndādū pūsāndāmūbāsī. Āmen. Pritoi atviro di piyatbiro atavra te chandadu pusano mubase. Amen. Tudro di chinadu nai tlaunduwa di shijabi, chinadu nai le di shijiro mubi. Ido pien kuro di chinadu siludo mujang loka di yongji jale mihu tkhen piya meno mubi. Thank you.
Sudan jasu upiadkin kwelun twa do 6 myo ma u devi myo myo lwin i apit mya ko kin chan da pe do mu lye kaung kin chan da do kaung kin do bu ma thoni tu kwelun twa do man luis e winyin atwe le be tpi do lu sudan ba di kwelun twa do esavari mar e winyin W.G. Mike Winyin Sutong Bia Milio Ni Jia Jin Khan Ya To Kwe Lung Du Mia A Lung Tue Le Bia Di Bi Ro Ru Sutong Bia Ba Di O Pa Mia Swa Pia Di Kien Henry U Nyung U Tui Mui Ni Pi Do Di Ni Nai Le Bia Sala Yui Jizu Ro Mia Gu Khan Sa Ya Si Li Di Ni Mui Ni Ma Di ကျန်ရှိသောအသက်တာတစ်ခုနိုင်လိုအပ်သောကျေးဇူးတော်များဖြင့်ကိုကြီးဆောင်လျှောက်တော်မူပါယံတပြည့်တော်တို့တောင်းလျှောက်ပါသည်မာရီယာနိုနင်ဂါဗရီယဲလိုအပ်သောကျေးဇူးတော်များကိုပေးသနာတော်မူပါဘိရှော့ဖဲလစ်လန်ကင်တန်နှင့်ပါဒမာတီနုမြင့်ဆိုမြန်ဆုံးကျမ်းမာခြင်းပြန်လည်ရရှိစေတော်မူပါယံတပြည့်တော်တို့တောင်းခံပါ ကိုပြာဒကင်တပြေတော်တို့ဒီကိုရရှင်အားဆက်ကပူဇော်ကြသောချီးမွမ်းရရည်တော်နှင့်ပင်ယူခဲ့ကြသောကိုရမြတ်ဆက်ကရမန်တူမင်္ဂလာမြတ်အားဖြင့်တပြေတော်တို့ကိုကိုရောဒီခွန်အားနှင့်ပြည့်တင်းပြေတော်မူသည်နှင့်ညီတပြေတော်တို့ဒီချစ်ခြင်းမေတ္တာတော်အားဖြင့်ကိုရရှင်နှင့်ထာဝရပေါင်းဆက်လျက်ရှိကြပြီးဤဝုပြုခြင်းနှင့်ပါဝင်ခြင်းအကျိုးကျေးဇူးတော်များသည်တပြေတော်တို့၏ဘဝတွင် ဘုရားသခင်သည်တင်လို့နေရှိပါစေ။ဘုရားသခင်သည်တင်လို့နေရှိပါစေ။အားလုံးစုံကိုတန်နေတော်မူထားသောခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ဘုရားသည်တင်တို့ကိုကောင်းကြီးမင်္ဂလာပေးတော်မူပါစေသော။အာမင်။မြစ်စာတရားပူဇော်ခြင်းခန္ဓာပြီးပါပြီ။ငြိမ်သက်ခြင်းနဲ့သွားကြလော။ဘုရားသခင်အားယေရှုတင်ပါသည်။အမိမြန်မာနိုင်ငံအတွက်ဆုတောင်းမြတ်တာ။စကြဝဠာတစ်ခုလုံးကိုအံ့ဩဖွယ်ဖန်ဆင်းအုပ်ချုပ်တော်မူသောဘ
ยูตาเพียงมาเชียนเพียงละก็เจริญรุ่ยปีรองสุขจุโกสีลงเชียนเตียมยาตาเชียนรุ่นไหนโตเตอร์เซโรมัวซึ่งก็นั่งฟังเชียนเนี่ยมีลุงโยกุชิมยาลูดอสิมาดูนี้ต่ออยู่สามยาเทียนเมียนเลวมุมยาพี มองที่มุมยาโกจอลาอมยันจาวปีตาอาลุติมีนาเลเซรมัวตูดกว่าเลตเวนิทันจาเชนพินยินชันตายาเชนยาสิจาเสียงพุ่มโจตูดเดสรมัวกรอชิมาดวามีดูตูดยาโกมยาโคลงอากุสยามิชิบาโดจาวยินชันตายาเชนโกยคุคาตมยัน เจ้าว่าสวัสดีตนารมุบาหูเนชั่นยุนตัวสวัสดิ์ต้องชาวตนารมุขมยาขมบดีตบาวะเบื่อว่ามีพิจารณามีเบลเบเยเบงเลนเบเนกายวะกับเบอันเดียปองดูเบลรู้กากเวรามุบาลุรอยมงเดียมหาพิปอลาดอปลีเปกับพิชินขยันพิปวาเชนสิเบียนดูมาเกนลุจจับี นิดาเดียพ่อมีอาดอแต่ในงานดูคู่พิลาเซรามุบาลมีเจ้าวิโรรุต้องชอบชาบดีพิยาอามีกองกินบุญนายกองกินบุญนายพิเดเกตุยจีบุญนายเลกรอยลูรอดีพิสมบาเซดอ เนื้อจิ้มพิจารุษยาตัวยาสารุกุฎิบิโรรุอาญินีนายเป็นเปตนารมุบาดิบิโรรุกุฎิกาชุลนดอตุรุอาดิบิโรรุดีขึ้นลงตะเกตุดิบิโรรุยิปชิมยากุเลขึ้นลงตอมุบาน้าวเชชิมูรุนายดิบิโรรุกุปาวินเจมิชิสเวเลยะกองดิมยานีเกลุสิรามุบา
ကျွန်တော်တို့ဘုန်းကဆုတောင်းပေးတော်မူပါအာမင်မိတော်အသားတော်အသင်ရှင်တော်ဝိညာဉ်တော်အဘုန်းတော်ဂုံတော်ရှိပါစေဆရာဘုရားဘုန်းတော်ဂုံတော်ရှိတဲ့ဒီမှာဆာယေကဘာဆက်ဆက်ရှိပါစေဩယေရှုရှင်နှလုံးတော်ကျွန်တော်တို့တနာတော်မူပါအပြစ်မဲ့တဲ့ရူတော်မူသောသခင်မှာကျွန်တော်တို့ဘုန်းကဆုတောင်းပေးတော်မူပါသံစုစေကျွန်တော်တို့ဘုန်းကဆုတောင်းပေးတော်မူပါသံဖရန်စစ်အက်စစီ ကိုယ်စားတဲ့ကြာပြည့်တော်တည်မြတ်တာဖြာရှင်ကမင်းတော်ရှိရှင်ကနိုင်ဆောင်တော်တကြာရာနေညမပြတ်ဆုံးမတန်တဲ့ကြည့်ရှိဆမ္မာသမ्याကိုပြတော်မူပါအာမင်ခမီးတော်သားတော်သရှင်တော်ဝင်းတော်ဤနမရမြတ်နေအာမင်